ကျွန်မတို့ကလည်းအရန်ကောင်းပါတယ်။ဟိုမြမကကြတော့အင်းလေးကိုတစ်ခါမှမရဘူးတော့လေ။တကယ်အင်းလေးကိုရောက်သွားတယ်လို့မျိုးခံစားရတယ်။ပြီးတော့ကိုဆိုင်ရဲ့တရုတ်ဆောင်မှုတွေကလည်းအများကြီးပဲကောင်းတယ်ပေါ့နော်။ပြီးတော့ဟိုရိုက်ကူထားတဲ့ဟာတွေကလည်းအရန်ကိုစိတ်လှုပ်ရှားဖို့ကောင်းတယ်ပေါ့နော်။အရန်လည်းကြီးလို့ကောင်းပါတယ်။စကားကောင်းလေးတစ်ခုပါ။တကယ်လာမယ်ဆိုလို့ရှိရင်တော့အရန်ပြောမိမှာပ
ကိုဆိုင်ဘယ်နေရာမှာပဲဖြစ်ဖြစ်ဘယ်ခြေနေမှာပဲဖြစ်ဖြစ်ဖန်လေးတွေကကိုဆိုင်တွေအများကြီးရှိနေပါမယ်လို့ကတိပေးပါတယ်ပေါ့နော်ဒီစကားလေးကအရင်ကောင်းပါတယ်ပြီးတော့ဟိုတရုတ်ဆောင်မှုတွေရောရိုက်ထားတဲ့ဇလန်းဆက်ကွက်တွေရောဇက်အိမ်တွေရောအရန်ကိုတက်ဝင်ပြီးတော့ပေါ့နော်အရန်စိတ်လုံရှားဖို့လည်းကောင်းပါတယ်လာကြည့်ဖို့လည်းဖိတ်ခေါ်ပါတယ်ပြီးတော့ဒီစကားရဲ့ထုတ်လုပ်သူရောဒါရိုက်တာရောအထက်ကနှုပညာရှင်တွေရောမင်းသမီးတွေရောပါဝင်တဲ့တရုတ်ဆောင်တွေအားလုံးအကယ်ဒမီရပါစေလို့လည်းဆုတောင်းပေးပါတယ်ခမကျက်လေးကဒီစကားနဲ့တော်တော်လေးကိုကောင်းတဲ့စက်ရင်ပေါ့နော်ဘာလို့ဆိုတော့ဟိုတလောကပဲညီမအင်းလေးသွားတာပေါ့နော်အဲ့အင်းလေးသွားတဲ့အချိန်မှာတော့အင်းလေးကအဲ့လောက်လှမယ်မထင်တော့ဘူးမဟိုတရက်စပီကရိုက်ပြတာတဲ့ရိုက်ကွင်းနေရောဟိုအပေါ်ကြီးကနေပေါ့နော်တင်မောသွားတမန်သွားတဲ့အချိန်မှာရိုက်ထားတဲ့ဟာတွေရောတော်တော်ကြီးကိုလှတဲ့ဇက်ဝင်ပေါ့နော်ဇက်ွက်တွေပေါ့နော်ဟိုခုနကတော့ပြောနေရမှာကိုအင်းလေးသွားတဲ့လူကအဲ့လောက်လှမယ်မထင်တော့ဘောနော်ဖះမှာရိုက်တာတွေပြောပေါ့နော်တမန်ပေါ်ကိုမင်းသားမင်းသမီးတက်တဲ့ပုံစံကပေါ့နော်ဟိုလိုကြောက်တဲ့ပုံစံမှာပေါ့မယ်တကယ်အင်းသူအင်းသားတွေအမြဲမြန်ဆက်ဆံတက်တဲ့ပုံစံတွေရိုက်ပြတာတကယ်ကိုကောင်းပါတယ်ရှင်ဟုတ်ကဲ့ဒီစကားကိုကြည့်ပူပြီး comment အများကြီးပေးရရှင်တကယ်ပေါ့နော်ဟို character ဘိုင်းမှာရောဇက်ကြိုက်ထားတဲ့ပေါ့ရိုက်ကွင်းတွေအရာတော်တော်ကြီးကိုကောင်းပါတယ်ရှင်အင်းလေးမရောက်ဘူးတဲ့လူအောင်အင်းလေးရောက်သွားတယ်ဆိုတော့ဘော feel မျိုးပေါ့သူခံစားရတယ်ပေါ့နော်ပြီးတော့ဒီဇာကားမှာမင်းသားမင်းသမီးအားလုံးကလည်းဒီမှပြောတာအများကြီးစူးစမ်းတာမြင်နေရှင့်တယောက်အကုန်တယောက်ချင်းစီကောင်းတော့အတင်းအုပ်စုလိုက်ရလဲကောင်းသွားတာပေါ့နော်ပြီးတော့ Taurus B ကရိုက်ပြထားတဲ့ဟာတွေအကုန်လုံးကလည်းတော်တော်ကောင်းပါတယ်ရှင့်ဟုတ်ကဲ့ဟိုဒီကားမှာလည်းဇာကားရောမင်းသားမင်းသမီးရောအကယ်ဒမီရစေချင်ပါတယ်ရှင့်ဆိုင်းရင်တော့ပို့ပြီးတော့အကယ်ဒမီရစေချင်ပါတယ်ပေါ့နော်ဟုတ်ကဲ့ချီတူတာBound to bring peace.